နေ့ဦးကျော်မြင့်ဘောတရားဆွဆိုထားတဲ့မှုနှမှုပါ983 2020ရဲဥပဒေကြေညာနေပြီးတော့ဦးကျော်မြင့်ခေါ်ဟူကဘောဆွဆိုထားတဲ့ရောသက်ကြီးဥပဒေပုံမှာနှစ်နှစ်လေးရာမှုကိုကျွန်တော်တို့အပိသက်ရှာလို့ကြားနာပါတယ်ကြားနာပြီးတော့လာမယ့်17 လ2020ရဲ့နေ့မှာအပိသက်အမိန့်ချမှတ်ဖို့အစီအစဉ်ချမှတ်ဖို့အတွက်ရှင်းဆောင်ဆွေးနွေးထားပါတယ်နောက်တစ်မှုကတော့ရောသက်ကြီးမှုမှာ638/2020မှုဖြစ်ပါတယ်သူရဲမှုအောင်မင်းတရားလိုပြီးလုပ်ပြီးတော့တရားခံဦးကျော်မြင့်ခေါ်သခုံဆုံးဆောင်ခေါ်ဒုက္ခတော်ကိုလာဝကနဲ့လာဝက73ရာတရားဆွဲတင်ပို့ထားတဲ့မှုဖြစ်ပါတယ်ဒီမှုမှာလူပြတ်သက်တည်4ယောက်ကျန်ပါတယ်လူပြတ်သက်တည်4ယောက်နဲ့မှာကျွန်တော်တို့ဒီနေ့2ယောက်ဆစ်ဆီးပြီးတော့2ယောက်ကိုပယ်လိုက်ပါတယ်ဆစ်လိုက်တာတော့မူဆယ်မျိုးလာဝကဌာနကွယ်မှုဦးစောနိုင်နဲ့အမှုစဉ်သူရဲမြေတန်းကိုဆက်စည်းခဲ့ခြင်းဖြစ်ပါတယ်။ဇန်နဲ့နှစ်ယောက်ကတော့ဒီရက်ကွက်လူကြီးဦးထွန်းထွန်းကျော်ရဲ့နောက်ဦးကျော်မြင့်နိုင်ဆိုတဲ့ပုဂ္ဂိုလ်ကိုပေးလိုက်ပါတယ်။အဲ့တော့ဒီဥစ္စာကျွန်တော်တို့ကလာမယ့်ရုံချင်းရက်12/17/2020ရက်နေ့မှာကျွန်တော်တို့စွတ်ချက်တင်တဲ့မတင်တဲ့ရှောက်လက်ချက်ကြားနာတော့မှာဖြစ်ပါတယ်။ဒီလိုပါဦးနေဒီပါ။4 5 6 7 8 9